relationship တခုခိုင်မြဲသေးဖို့တပြန်လှန်ချစ်ပါကိုချစ်တာကိုချစ်တယ်ပြောဖို့ဝင်မလေးပါနဲ့ဖုံးချတိုင်းချစ်တယ်ပြောပါလိုင်းမော်ဟာဆင်းတိုင်းချစ်တယ်ပြောပါအပြင်မှာဆုံပြီးပြန်ကန်နေတိုင်းချစ်တယ်ပြောပါကိုရဲ့ချစ်တယ်ရောမသွားဘူးဆိုတာသူသိသေးဖို့ချစ်တယ်ဆိုတဲ့စကားကိုမကြာခဏပြောပေးသင့်တယ်မို့လားနှစ်မလိမ်ပါနဲ့ဂိမ်းစော့နေတာကိုအိတ်နေတယ်လို့မလိမ်ပါနဲ့ဒီရတိုင်းထိုင်းနေရကိုလက်ဖက်ရည်တိုင်းမှလို့မလိမ်ပါနဲ့ဘာမဆိုမဟုတ်ရင်တော့ကိစ္စတော်တော်များများကိုအမှန်အတိုင်းပြောပါတကယ်ချစ်တဲ့သူကကိစ္စတိုင်းကိုလိုက်ပြီးအပြစ်မမြင်ပါဘူး။ဒါကိုကိုကအသေးဖွဲရစလိန်ပြောနေမဲ့ဆိုရင်ကြာလာတဲ့အခါကိုရဲ့စကားတွေပေါ်အယုံကြည်မဲ့လာပြီးအကြောင်းလေးတွေထင်လာတတ်ပါတယ်။၃အဆက်အသွယ်မပြတ်ပါသေးနဲ့။ဖုံးလေးတွေမကြာခဏဆက်ပါ။ဖုံးဆက်ဖို့မှရင်စာလေးလောက်တော့တတိတရပို့ထားပါ။လိုင်းပေါ်မှာဆုံးမစကားသွားပြောတာမျိုးကသတိဆန်လုံးပါတယ်။ချစ်သူဤသားဘဝဆိုတာသူအမြဲတမ်းကိုယ့်ကိုတတိယနေကယူဆိုင်နေတယ်ဆိုတာတိရယုံနဲ့ကြည်နူးရတဲ့ဘဝတွေမဟုတ်လားလိုမာဖုံးခေါ်ပြီးမလိုတဲ့ချိန်တွေမှာအဖတ်မလို့ပဲပြစ်ထားတဲ့ relationship တခုကလည်းခိုင်မြဲဖို့မလွယ်ပါဘူး၄နာကျင်စရာတခုခုမတော်တဆကြုံလာတိုင်းအတတ်နိုင်ဆုံးခွန့်လွတ်ပေးဖို့ကြိုးစားပါချစ်သူရည်သားဘဝမှာမထင်မှတ်ထားတဲ့ပြဿနာလေးကြောင့်နာကျင်ခံစားရတာမျိုးကဖြစ်တတ်တဲ့သဘောပါဒီလိုကြုံလာတိုင်းနည်းနည်းလေးမှသီးမခံမယ်ပြတ်မယ်လမ်းခွဲမယ်ဆိုတဲ့စကားတွေကိုမပြောမိပါသေးနဲ့နာကျင်တရားအသေးဖွဲကိစ္စလေးတွေကိုမေးပြပြီးအကောင်းဆုံးရှင်းဆက်နိုင်ဖို့ကြိုးစားမှပျော်စရာ relationship တကူကိုရနိုင်မှာပါ9အရွယ်မတိုက်ပါနဲ့သူရွယ်ကိုရဲ့အရွယ်တိုက်ကြရင်ကွဲကွာခဲ့တဲ့ချက်သူတွေတကယ်ရှိခဲ့တယ်နော်နင်းအောင်နေနိုင်သေးတာပဲငါနေနိုင်ရမှာပေါ့နင်းအောင်ဖုံးမခေါ်သေးတာပဲငါလည်းမခေါ်ဘဲနေပြမယ်ဆိုပြီးအရွယ်မတိုက်ပါနဲ့ရွယ်ရင်ရွယ်ရင်ပြန်တဲလို့မရတော့ပဲဝေးကွာသွားတတ်လို့ပါ6မာနနဲ့အတားကိုဘေးဖယ်ထားပါချစ်သူတွေကြားမှာမာနဆိုတာမထားသင့်တဲ့အရာပါ။နေရပါမှုလဲ။ငါပါမှုလဲဆိုရင်မာနတွေပြိုင်ပြီးအတ္တဒူးတယ်တွေကြီးမာလာတဲ့အခါရင်ဘတ်ထဲရချစ်ချင်းတရားတွေဟာအေးဆက်လာတတ်ပါတယ်။ခွန်ကိုမှားနေတဲ့အခါချက်ချင်းတောင်းပန်မှာပြဿနာဖြစ်ရင်စပြီးတောင်းပန်တဲ့သူဟာပိုချစ်တဲ့သူတဲ့။အထက်ကပြောခဲ့ပြီလေ။ချစ်သူရည်သားကြားမှာမာနမထားသင့်ဘူးဆိုတာကိုဒီတော့ကိုဟာအမားလုံးမရင်ချက်ချင်းတောင်းပန်မှာတောင်းပန်စကားဆိုလိုက်တာကိုချစ်ကိုပြသရောက်တယ်လို့ချစ်ချင်းတရားကိုလည်းခိုင်မြဲစေပါတယ်။ရှင် EH ကြောင်းမပြောပါနဲ့။သူနဲ့ကိုရဲ့အနာဂတ်ဘဝအကြောင်းပဲပြောပါ။ EH ဆိုတာတစ်ချိန်အားဖြစ်တည်မှုတစ်ခုပါ။အတိတ်ဆိုတာအတိတ်မှာပဲထားခဲ့ရမယ့်အရာပါ။ EH ကြောင်းပြောရင်လည်းကိုရဲ့လက်ရှိချစ်သူနဲ့ပြဿနာဖြစ်ရတာဘာကောင်းကျိုးမှရမလာနိုင်ဘူး။ဒါကြောင့်ကိုရဲ့ချစ်သူနဲ့အနာဂတ်အကြောင်းကိုသာပြောပါ။လက်ရှိပစ္စုပ္ပန်အချိန်မှပြောအောင်နေပါ။ကိုအပေးယူမျှတာပါသည်တယောက်ကပဲစားဖို့လေတယောက်ကပဲဖုံးစားရတယ်တယောက်ကပဲအမှတ်တရလက်ဆောင်တွေပေးတယ်တယောက်ကပဲအပြင်ထွက်လေတိုင်းအကုန်ကြခံရတယ်ဒါဆိုရင်သိကြပါလေဒီလို relationship မျိုးကလည်းခိုင်မြဲဖို့မဖြစ်နိုင်ပါဘူး30ကိုချစ်သူရဲ့ခံစားချက်တိုင်းကိုအလေးထားပါကိုချစ်ရသူငိုးနေတဲ့အခါမျက်ရည်သားတွေကိုတုပ်ပေးပါပြုံးနေတဲ့အခါအတူကြည်နူးပေးပါပျော်ရွှင်ခြင်းနာကျင်ခြင်းကြည်နူးခြင်းဒီကွဲချင်းစားတဲ့ခံစားချက်တိုင်းကိုအတူလိုက်ပြီးခံစားပေးတဲ့အခါနှလုံးသားချင်းပို့ပြီးယဉ်နီလာပါလိမ့်မယ်